Okay ကျွန်တော်တို့စမယ်ဘယ်လိုစမလဲဆိုရင်ကျွန်တော်တို့တစ်လမှာအော်တစ်ရက်မှာ US ဒေါ်လာ5ကျပ်ကနေ30ရမယ်အလုပ်ကိုကျွန်တော်လုပ်သွားမယ်ဆိုတဲ့ຢာလေးကဒါလေးဖြစ်ပါတယ်ပေါ့နော်ဒီနေ့ကျွန်တော်တက်တဲ့အနေနဲ့ပြသွားတာဖြစ်တယ်ဒါလေးကဘာလဲဆိုရင်တစ်ရက်မှာဟိုမှာကိုက200 US ဒေါ်လာလောက်ရင်းနှီးထားမယ်ဆိုတော့တစ်ရက်မှာ5ကျပ်မဟုတ်30လောက်ရနိုင်တဲ့အလုပ်ဖြစ်ပါတယ်ပေါ့နော်ရအောင်ပေါ့နော်အဲ့လိုမျိုးရတဲ့ business ဖြစ်တယ်ဆိုတော့ပါဝင်ခြင်းနဲ့ဒီလိုမျိုးအကောက်တွေဖွင့်ခြင်းနေဆိုရင်တော့ကျွန်တော်ထိုင်းမှာပဲဖြစ်ဖြစ်မလေးရှားမှာပဲဖြစ်ဖြစ်မြန်မာနိုင်ငံမှာပဲနေတာပဲဖြစ်ဖြစ်ကျွန်တော်တို့ဖွင့်လို့ရတယ်ဆိုတော့လေးကိုကျွန်တော်ပြောပြချင်တယ်ကျွန်တော် grow ကနေလှုပ်သွားပြီးမှာပေါ့နော်တရက်မှာ US ဒေါ်လာ5ကျပ်ကနေ30ရအောင်ဝင်လေးရအောင်လှုပ်သွားဖို့စီဝဲဖြစ်တယ်ဆိုတော့ဒါလေးဖြစ်ပါတယ်ဒါကကျွန်တော်ကြောညာဝင်လိုက်တာဖြစ်ပါတယ်စိတ်ဝင်စားသူများကျွန်တော်ဆက်တွေ့နိုင်တယ်ကျွန်တော်တို့အတူလုတ်အတူစားပြီးပေါ့နော်ဒီဟာလေးဒီအားလုံးတစ်ဖက်တစ်လမ်းကနေဝင်ဝင်လေးရအောင်ကျွန်တော်တို့စူးစမ်းသွားဖို့ဖြစ်ပါတယ်ပေါ့နော်နောက်တစ်ခါပြောမယ်ဒါလေးကတော့ဒီအကောက်ဖွင့်ချင်တယ်ဆိုရင်USA မှာနေလို့တော့မရဘူးဒါပေမဲ့မလေးရှားစင်ကာပူထိုင်းမြန်မာအိန္ဒိယပေါ့နော်တခြားနိုင်ငံမှာဆိုရင်ရပါတယ်ဖွင့်လို့ရပါတယ်ဆိုတော့လေးကိုပြောပြချင်တာဖြစ်ပါတယ်တကယ်တော့ကိုပတ်ဝန်းကျင်နဲ့ဆက်တွေ့ခြင်းနဲ့ group ထဲမှာပါပြီးမှအတူကလှုပ်ခြင်းနဲ့ဆိုရင်တော့ကျွန်တော်ကိုဆက်တွေ့လို့ရတယ်ဒီ page ကနေလည်းဆက်တွေ့လို့ရတယ်လို့ Viber ကနေလည်းကျွန်တော်ဆက်တွေ့လို့ရပါတယ်ပေါ့နော် Viber ကတော့3.3.4 ဖြစ်ပါပေါ့နော်အားလုံး group ထဲကိုဝင်လာပြီးမှပေါ့နော်အတူကစီးပွားရေးလုပ်ကြပါစို့လို့ဒီကနေပဲကျွန်တော်နှုတ်ဆက်လိုက်ပါတယ် Thank you